我当年特别巧，我媳妇送的，知道？呀，出来嘛？在那边，在那边。တချင်ကနာမည်ဆိုးနဲ့မြန်မာနိုင်ငံတဝင်းကြော်ကြားခဲ့တဲ့စကော်ပီယံလူမိုက်ဒိုင်းကောင်းဆောင်ဟောင်းကိုရနိုင်အောင်ဟာအော်တိုဘာလ17ရက်ကကွယ်လွန်ခဲ့တာပါကိုရနိုင်အောင်ဟာ1996ခုနှစ်မှာဝိုက်စကော်ပီယံလို့နာမည်ပေးထားတဲ့ခီးသွွားကုမ္ပဏီထူထောင်ခဲ့တာမှာအစိုးရအဖွဲ့ဝင်ဝန်ကြီးတွေရဲ့တာသမီတွေနဲ့လုပ်ငန်းရှင်တွေရဲ့တာသမီတွေပူးပေါင်းလာတာကနေအင်အားတောင့်တင်လာပြီးစကော်ပီယံလူမိုက်ဒိုင်းဖြစ်နာမည်ကျော်လာခဲ့တာမှာအဖွဲ့ဝင်တွေနဲ့အတူအဖမ်းခံရပြီးထောင်ဒဏ်ချမှတ်ခံရလို့10နှစ်အကြာ2011ခုနှစ်ထောင်ကလွတ်ချိန်မှာခရီးရန်ဘာသာကိုပြောင်းလဲခဲ့တယ်လို့လူမှုအကျိုးပြုလုပ်ငန်းတွေမှာဘဝကိုမြှုပ်နှံခဲ့တာပါကိုရနိုင်အောင်ဟာအသက်52နှစ်အရွယ်မှာတိတ်ခါတော်ရဆရာတော်ဘဝနဲ့ကွယ်လွန်ခဲ့တာလည်းဖြစ်ပါတယ်သူကွယ်လွန်ချိန်မှာတော့လက်ကူခရီးရန်အသင်းတော်များအဖွဲ့အစည်းဥက္ကဋ္ဌနဲ့ JC မြန်မာ Ministry Dress Rehabilitation Center ရဲ့ပဲ့ကန်ရှင်လည်းဖြစ်တာပါသူကကားမောက်တာမှာလက်ဘင်းအစစ်နှစ်ခုကျိုးလို့ခွဲစိတ်ကုသခြင်းကွယ်လွန်ခဲ့တာလို့သိရပြီးကျင်းရတဲ့ရုပ်လောင်းကိုတော့ဒီနေ့အော်တိုဘာလ20ရက်နေ့တဲ့ပိုင်းကရေဝေးတုတ်တံမှာရှိတဲ့ရေဝေးခရိယံဂိုင်းပေါင်းစုံတုတ်တံမှာဂူသွင်းတကြုံခဲ့ပါတယ်။1992ခုဘုဒ္ဓနေ့ရာဇဝတ်မှုမှာဖြစ်ခဲ့တဲ့ကြောင်းဖြစ်ပါတယ်။အတ္တမရန်စီပညာရများကိုထင်ရှားခဲ့ပြီးနောက်ပိုင်း1983ဝင်းကျင်မှာစံကြောင်းမျိုးနယ်မှာအင်းစိန်မျိုးနယ်ကိုတောင်ရွှေ့နေထိုင်တဲ့အချိန်ကာလကျောင်းပညာရပ်မှာစိတ်ဝင်စားတော့ညာလေရေကူးခြင်းရင်းစီခြင်းဗောလီဘောစားတဲ့အားကားပြီးမှဝါဒနာပါလို့ဖတ်တည်ရဲ့သူပါနေတဲ့အတွက်စီးပွားရေးသမားတွေကိုလည်းအားကျခဲ့ပြီးတော့ဝေရှာဖို့ရန်အတွက်လီလာပေါင်းမျိုးစုံနဲ့ဝေရနိုင်တဲ့အလုပ်တွေကိုလုပ်ခဲ့တဲ့လူငယ်လေးတယောက်ဆိုတဲ့မှာပါဘူး1990ဝင်းကျင်လောက်ရောက်လာတဲ့အခါမှာဖာတီကဂျပန်နိုင်ငံမှာသွားပြီးတော့အခြေချအလုပ်ကိုင်တဲ့အခါမှာဖာတီနဲ့အတူဂျပန်နိုင်ငံကိုရောက်ရှိပြီးဆယ်နှစ်တာကာလဂျပန်သွားလိုက်မြန်မာပြည်ပြန်လာလိုက်ဂျပန်မှာစီးပွားရေးနဲ့ပတ်သက်တဲ့အတတ်ပညာရတဲ့ကိုသင်ကြားလိုက်ရန်ကုန်မှာပြန်လာပြီးတော့လုပ်ငန်းတွေလုပ်လိုက်တဲ့သွားလာလို့ဆောင်ခဲ့တဲ့ညီကိုကြောက်လည်းဖြစ်ပါတယ်အခုချင်းကျွန်တော်1996မြန်မာပြည်သွားနေဖြစ်တဲ့အချိန်ကာလမှာရာရနိုင်အောင်ဆိုလို့ရှိရင် Price Copy and Travel Agency ကိုထူထောင်ခဲ့ပြီးတော့စီးပွားရေးလုပ်ငန်းတွေကိုလုပ်ဆောင်ခဲ့ပါတယ်အဲ့လိုလုပ်ဆောင်ခဲ့တဲ့အခါမှာကျွန်တော်အလုပ်ကြည့်တဲ့အချိန်အပြင်ပါလောကမှာလည်းကောင်းမောင်မိုင်းတို့ကမှာလည်းကောင်းဒီလမ်းပေါင်းမျိုးစုံနဲ့ဝင်ထွက်သွားလာလို့ကြံရရတဲ့လူငယ်လေးတယောက်ဖြစ်တဲ့အတွက်ကြောင့်သူ့ဘဝတက်တာမှာဒီဟာနဲ့ပတ်သက်ပြီးတော့ဒီလိုစကားကိုပြောခဲ့မှုပါတယ်တစ်ချိန်ကကျွန်တော်ကြောင့်ထိခိုက်နေတာတဲ့သူများအားလုံးကိုကျွန်တော်စိတ်ထိခိုက်စွာနဲ့အလုံးညွတ်တောင်းပန်ပါတယ်ကျွန်တော်အပေါ်ကျူးလွန်တဲ့သူတွေကိုလည်းကျွန်တော်ခွင့်လွှတ်ပါတယ်ဟုတောင်းပန်စကားပြောခဲ့သူပါတယ်ရှာတယ်နိုင်တယ်ဖြစ်ပါလေဒီအချိန်ကာလမှာသူကသာလူမင်းခန့်ကိုရရှိပြီးတဲ့နောက်မကြာသောအချိန်ကာလသူရဲ့တစ်ခုတည်းသောတစ်ခုသောမွေးနေ့ရက်မြတ်မှာဖန်စီခံခဲ့ရပါတယ်သူကိုဖန်စီတဲ့အချိန်မှာစစ်ခုံရုံးအသင်းအဖွဲ့အနေနဲ့ဦးပေကုံမငါမြင့်ဆောင်ကားကြီး6နဲ့ထောင်တန်းဆက်မင်းချထန်ခဲ့တဲ့ကြောင့်အင်းစိန်အချင်းထောင်မှာသူနဲ့အတူချော်ပီယန်ဖွဲ့သား40ကျော်ရှိတော့ဖန်စီခံရပြီးနောက်ပိုင်း20ကျော်ကတော့အကြောင်းမျိုးမျိုးကြောင့်ပြန်လည်ပြီးတော့လုံရောက်လာပါတယ်အင်းစိန်အချင်းထောင်တွင်မှနေရစဉ်ကာလ3နှစ်ကြာတဲ့အခါမှာအစုတွင်ကိုများဆွဲကပ်သောယောဂဝိညာဉ်ကိုခံစားခဲ့တဲ့ကြောင့်ထောင်ဆွေးရုံမှာတောင်းရှိပြီးတော့
ဆွဲပြီးနေထိုင်ကြရပါတယ်။အဲ့ဒီအချိန်ကာလတွေကတော့သူတို့မိုးတဲ့ချိန်တွေမိုးမောင်ကျသွားတော့အဖြူဝါဆက်ဝဲအပြာဝါဆက်ဝဲနဲ့နေကြရတယ်။အကူကြီးရန်နိုင်ပေါ်စကော်ပီယံရန်နိုင်အောင်သွားနေတဲ့သူတို့ကသူရဲ့ဘဝကိုသူဖြတ်တန်းနေရပါတယ်။ကိုရနိုင်အောင်ဟာမူရည်ဆီဆွဲလူငယ်တွေကိုဂျေစီမြန်မာကနေတဆင်းပြုပြင်တက်မှတ်ပေးခဲ့လို့သူဟာနာမည်ကျော်ကြားသူတွေဖြစ်ပြီးသူ့ရဲ့နောက်ဆုံးခီးမှာလူအများပြားကလိုက်ပါပို့ဆောင်ခဲ့ကြတာပါသူနဲ့ပတ်သက်လို့အမှတ်တရတစ်ခုကိုတရုတ်ဆောင်မင်းခါကအခုလိုပြောပါတယ်ဟုတ်ကဲ့အမှတ်တရတွေကအများကြီးပါဘူးရင်ငယ်ကလည်းရရင်နေရညီကိုရင်းနေလို့ခင်ခဲ့တာဆိုတော့လေနောက်ဆုံးမိတ်ကဒီငါးစုတောင်ဆရာခေါ်ရဲသွားမယ်သွားမယ်သွားမယ်နဲ့မရောက်ဖြစ်လိုက်ဘူးဘယ်လိုလဲဆိုတော့ပါတီလိုက်ရတယ်စကားတော့သုံးဘွယ်လောက်ပဲပြောလိုက်ရတယ်ချိန်နေရတဲ့ချိန်ကတော့ခေါင်းတည်ရတယ်အဲ့နောက်ပိုင်းမှာပြန်ပြောတင်အောင်ပြောပါဒါပြောရချင်တယ်ဒီမှာတော့ရည်ရွယ်များပြန်ဆရာရဲ့ဖြစ်စဉ်ကိုဘယ်ချိန်လောက်မှစသိရတာပါလဲဗျာကျွန်တော်ဖြစ်ချင်းသူတင်ကြရတယ်ရှင်းကြရတယ်ဘာလို့ဆရာခေါင်းပေါက်နေလဲဖြစ်ပြီးတော့တိတ်ကြအောင်နိုင်ပိုင်းလောက်ပဲအခုလို့ဆရာရုပ်ရည်ထွက်သွားတဲ့အပေါ်မှာကောစိတ်ထဲမှာမယုံမကြည်ဖြစ်နေတော့မလားမယုံပါတော့ပြီးခဲ့တဲ့အဲဒီဆုံးလေးရက်ကမှကျွန်တော်တို့ကအဲ့လိုဖြစ်မယ်လို့ထင်တာဆရာနဲ့ပတ်သက်ပြီးတော့ဆရာကဘယ်လိုလူမျိုးလို့အခုရဲ့ personal ပုဂ္ဂလိကအနေနဲ့မြင်ပါတယ်ဗျလူကောင်းတယောက်ပါရမ်းကျင်တာတယ်အခုတော့ကိုရနိုင်အောင်ဟာနောက်ဆုံးခီးကိုအေးချမ်းစွာအနားယူထွက်ခွာသွားခဲ့ပြီဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့အလုပ်တွေကိုဆက်လုပ်ဖို့မျိုးဆက်သစ်တွေကဆက်လက်ပြီးတော့ကြိုးပမ်းနေကြအောင်ပါပါဒီမှာတော့လည်းရှင်ရလိမ့်မယ်တဲ့ငါကိုယုံကြည်၍အသက်ရှင်သောသူရှိသမျှသူသည်လည်းသူချင်းနဲ့အစင်မပြတ်ကင်းလို့မယ်လို့နှုတ်ကပတ်တော်လာတဲ့အတိုင်းပဲဒီကနေ့ဆရာရန်နိုင်အောင်ရဲ့ယုတ်ကတာကတော့ဒီနာမှာရှိပေမဲ့ဝိညာဉ်ကဘုရားသခင်ထံကိုပြန်သွားပြီဖြစ်တဲ့အတွက်ကျေးဇူးတော်ချီးမွမ်းဖို့ဖြစ်ပါတယ်ငါတို့ကဒီနေ့ကျရင်ကောင်းကင်ဘုံမှာပြည့်စုံအောင်ဖြစ်တဲ့အတွက်ကြောင့်အင်မတန်မှစိတ်ချခြင်းရှိပါတယ်အာမင်Say, oh, such a one, a butter. Then when you get up, oh, you cheat it.